ဤညမှာကျွန်တော်ပထမဆုံးပေါ့နော်ဇမခေရူကိုယေရှုနာမနဲ့ဖိတ်ခေါ်ချင်ပါတယ်ဇမခေရူလက်နဲ့တော့ဒီပေါ့နော်ကျွန်တော်လက်ကုပ်ကြည့်ကျဆိုပေးပါစာချုပ်ချုပ်တဲ့ဒိညင်လူအမင်္ဂလာပါမင်္ဂလာပါအယံဝဲမြောက်တယ်နော်ဖျားကိုရမ်းကျေးဇူးတင်တယ်တကယ်တော့လေတကယ်ကြားရအောင်ကျေးဇူးတင်တယ်ကျမလာချင်ခဲ့တာတကယ်ကြားပြီပေါ့နော်ကျမဒီကိုရောက်ဖူးတယ်တကြိမ်ရောက်ဖူးတယ်အဲ့ဒါက2021ဖြစ်မယ်တင်တယ်ကျမမနစ်တော့မဟုတ်ဆို2021ဖြစ်မယ်ကျမနဲ့အတူတူဆရာတယောက်ပါလာသေးတယ်အမေရိကန်ဆရာတယောက်ပါစတာဘရက်ဂျွန်ဆန်လို့ခေါ်တယ်နော်မမ်မီမယ်တင်တယ်နော်ဆိုတော့အဲ့ဆရာကြီးကလည်းသူ့ရဲ့ greeting ကိုဒီမှာရှိတယ် LA မြန်မာအသင်းတော်ကအသင်းသားတွေကိုနှုတ်ဆက်ပေးပါလို့ကျမကိုပြောလိုက်တယ်ဆိုတော့ဆရာကြီးကိုစားကျမနှုတ်ဆက်ပါတယ်เนาะဆိုတော့ကျမမတ်မျက်စုလည်းအရင်ကျေးဇူးတင်တယ်ပေါ့เนาะမတ်မျက်စုလည်းကြောက်မလို့လည်းကျမဒီခီးစင်ကျမဆွဲဖြစ်သွားတယ်ပေါ့เนาะအမောက်ကျေးဇူးအများကြီးတင်တယ်အမောက်တော့ကျမလေး secret လုပ်ပေးပါဆရာကို surprise လုပ်ချင်လို့ဆိုပြီးမှကျမကပြောထားတာပေါ့เนาะဆိုတော့ဒီမှာရှိတဲ့ညီကမောင်မလေးကျမ surprise လုပ်အနေနဲ့လာတာပေါ့เนาะကျမကိုမြတ်တော့အဖြစ်တော့ဇွန်မှာပို့ပြီးမှတော့ရင်းနှီးလိုက်မယ်ထင်တယ်နော်ဇွန်မှာကျမသိတယ်ဆရာကဇွန်ကိုလည်းအမြဲတမ်းဆရာမပြန်လာခဲ့ဩလာလဲပါဩအမြဲတမ်းဆရာပြောနေကျမလည်းလာမယ်လာမယ်ဆိုတော့အခုတကယ်ပဲကျမ in person နဲ့လာရတဲ့အခွင့်ဖျားပြင်ဆင်ပေးတဲ့အတွက်ဖျားနာမှာတာပြေဘုန်းကြီးပါစေလို့နောက်ထပ်ပို့ပြီးမှချီးမွမ်းချင်တာတခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဆရာသက်ပေါ့နော်ကျမလုံးဝမထင်တော့ကျမကောနှစ်ကိုလေဒီရက်ကလေးကကိုအားရရက်ကလေးပေါ့နော်ဆိုတော့ကျမဟိုမှာလည်းနည်းနည်းဟိုအလုပ်တွေရှိတဲ့ခါကျကိုအားရရက်ကလေးရွေးပြီးတော့ကျမဝယ်ထားတာပေါ့နော်ဒါပေမဲ့ဆရာရောက်လာတဲ့အရာအရန်အော့ဆာကောင်းတယ်အမှန်တမ်းဆိုရင်ဆရာRicky နဲ့ကျမ connection ရတာဆရာအားဖြင့်ရတာဟုတ်တယ်ဆရာတက်အားဖြင့်ကျမ connection ရခဲ့တာပေါ့နော်ကျမမင်းညပြန်ဆက်ဖျားခင်အရန်ကျေးဇူးတင်တယ်ပေါ့နော်ကျမချစ်ရတဲ့ဆရာနှစ်ယောက်နဲ့ကျမပြန်ပြီးတော့မှပေါ့နော်ဒီ Christmas မှာပြန်ပြီးတော့မှကျမတွေ့ဆုံခွင့်ပေးတဲ့အတွက်ဖျားနာမှာတာဝန်ဘုံကြီးပါစေလို့အဲ့ဒါကိုလည်းကျမပြောချင်ပါတယ်လို့ပြီးတော့ပေါ့နော်ကျမဒီမှာရှိတဲ့ပေါ့နော်ယုံကြည်သူတွေကလည်းအရန်ကျေးဇူးတင်တယ်ဘာလဲဆိုတော့လေကျမလေ zoom နဲ့တင်ရတာကျမတိတ်အားမရအောင်အမှန်တိုင်းပြောရင်လေကျမရဲ့ personal in person နဲ့တင်ရဖို့တက်တယ်ကျမလူကိုတွေ့ပြီးတော့မှကျမအဲ့လိုမျိုးပြင်ဟိုဘက်သွားဒီဘက်သွားကျမအဲ့လိုယုံနေတဲ့ဝါဒနာပါတယ်နော် zoom ကြတော့တနေရာထဲမှာထိုင်ရတယ်အဲ့ဒါ screen ကိုပဲကြည့်ရတော့ကျမအဲ့ဒါကျမတိတ်မကြိုက်ဘူးပေါ့နော်ဒါပေမဲ့လေကျမတင်တဲ့ zoom တင်တဲ့အုပ်စုတွေအထဲမှာလေဒီ LAMCC အတင်းတော်ကအုပ်စုလောက်interactive ဖြစ်တဲ့အုပ်စုမရှိဘူးပေါ့နော်ဆိုတော့ကျမအဲ့ဒါကိုအရင်ဝမ်းမြောက်တယ်ပေါ့နော်အဲ့ဒါကျမအရင်ကျင်နေရတယ်ပေါ့နော်ဆိုတော့ဒီမှာရှိတဲ့ယုံကြည်သူတွေကိုကျမစမ်းစာဝင်ငါရတဲ့အခါခါတိုင်းအခါတိုင်းကျမအမြဲတမ်းကျမစိတ်ကျင်နေမှုရတယ်ဇွန်ဖြစ်ပင်မဲ့လို့ကျမစိတ်ကျင်နေမှုရတယ်အဲ့အတွက်လည်းပဲဒီမှာရှိတဲ့ယုံကြည်သူတွေကိုအရင်ပဲကျေးဇူးတင်တယ်လို့ကျမပြောချင်ပါတယ်လို့နောက်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့မနေ့ကယူမရဲ့ Christmas ကိုကျမပါဝင်ခွင့်ရတယ်ပေါ့နော်ကျမပထမတစ်ကောက်လာတော့ကကျမအမရဲ့မကြုံရဲ့တတိခံချက်ကိုကြားရတယ်။သူကဆင်မကျမရဲ့ဆရာကြီးကိုတတိခံတဲ့အရာရှိခဲ့တယ်ပေါ့နော်။သူတို့နှစ်တိုင်းလုပ်တယ်အဲ့ဒီမှာပေါ့နော်။ဆိုတော့ကျမကြားပဲကြားခဲ့တာ။ဒါပေမဲ့ဒီနှစ်တော့လေဖခင်ကကျမကိုကိုယ်တိုင်ပါဝင်ခွင့်ပေးတယ်ပေါ့နော်။အဲ့ဒီအတွက်လည်းပဲဖခင်ကိုအရန်ကျေးဇူးတင်ပါတယ်လို့မကြုံတော့ကျမမတွေ့ဘူး။ကျမမျက်စိပဲနည်းနည်းဝါလာမကြုံတော့ကျမဒီမှာမရောက်သေးဘူးနော်။ Okay ဟုတ်ပြီ။ဆိုတော့ပြီးတော့လေမနေ့ကကျမလေ LAMCC ရဲ့secret တကူကျမသိရတော့အတိသွားရတော့အတိသွားရဘာလဲအဲ့ဒါဘာလဲဆိုတော့လေကျမတကယ်တော့ထင်တာလေဆရာ Ricky ပဲ sense of humor ရှိတော့ကျမသိခဲ့တာပေါ့နော်အဲ့လိုပဲကျမထင်ခဲ့တာဒါပေမဲ့မဟုတ်ဘူးတော့ဆရာအားလုံးနှီးပါလေမနေ့ကကျမစကားပြောခွင့်ရတယ်ပေါ့နော်ညမှလည်းပဲအတင်းသူအတင်းသားတွေနဲ့ကျမ fellowship လုပ်ခွင့်ရတယ်စကားပြောခွင့်ရတော့လေတတော်များများက sense of humor ရှိကြတယ်တော့ကျမတို့နောက်ကြတယ်ပေါ့နော်အဲ့ဒီအရာကလည်းကျမမနေ့ကတီးခဲ့ရတဲ့လျှို့ဝှက်ချက်ပေါ့နော် LAMCC ရဲ့လျှို့ဝှက်ချက်တကူကျမတီးခဲ့ရတယ်ဖျားကိုကျေးဇူးတင်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီမှာရှိရလို့အရန်လိုက်ရုပ်ပြိုနော်ရုပ်ပြိုကြနူးကြတယ်နော်အရန်တကယ်ပြောတာကျမလေကျမအဲ့စကားပြောခါမှလေအမလို့ခေါ်ရမလားအန်တီလို့ခေါ်ရမလားအကိုလို့ခေါ်ရမလားဦးလေးလို့ခေါ်ပါဆိုရုပ်ကရအရန် like very active ဖြစ်ပြီးတော့မှလမ်းဆန်းနေကြတော့လေကျမတကယ်ပြောတာမနေ့ကျမတော်တော်ပြောရတာမှအမလို့ပဲကျမခေါ်ဖြစ်တယ်တော်တော်များများကျမလည်းစကားပြောတဲ့လူတွေပေါ့နော်ဆိုတော့တကယ်ဒါ sense of humor ရှိတဲ့အသင်းတော်ဆိုတော့အရန်ဟိုပေါ့နော်နူးပြိုနေကြတယ်အထူးသဖြင့်တော့ဖရားရဲ့ဘုံရှိတဲ့အသိန်းတော်ပါနော်အဲ့ဒါအကြောင်းမလို့မြို့ပြိုကြလို့ကျမယုံကြည်ပါတယ်လို့ဆိုတော့နောက်ဆုံးတစ်ခုကျမပြောချင်တာကဘာလဲဆိုတော့ကျမ
အချက်လေးတွေရေးထားတယ်ပေါ့နော်ဘာဖြစ်လဲဆိုမိုးလင်းသွားမှဆိုလို့ကျမလည်းသိရလေနော်ဆိုတော့မိုက်ခင်မလုပ်ပါဘူးနော်မိုက်ခင်မလုပ်ချင်ဘူးမိုက်ပစ်လိုက်တာနဲ့အဲ့ဒါကိုမချရဲမလုပ်ချင်ပါဘူးဆိုတော့နောက်ဆုံးတစ်ချက်အနေနဲ့ပေါ့နော်အဲ့ဒါကဘာလဲဆိုတော့မင်းညကလေကျမတကယ်ဝမ်းမြောက်တယ်ပါဝင်ရတယ်ဝမ်းမြောက်တယ်တခုတော့ကျမစိတ်မကောင်းဖြစ်ခဲ့တဲ့အရာတခုရှိတယ်ပေါ့နော်အဲ့ဒါဆရာဇော်သက်ဦးနေနေနဲ့တတ်ဆိုင်တယ်ပေါ့နော်ဆရာဆရာကလေမွေးနေ့ရှိတဲ့သူတွေတဲ့သူကအယူမမှာ $20 ပေါ့နော်သူကအဲ့ဒါပေးတယ်ပေါ့နော်ကျမတကယ်တော့ဒီလမှာမွေးနေ့ရှိတယ်ကျမမွေးနေ့ကလေဆရာကပါစပြောဆိုဒီအပတ်တယ်ဒီအပတ်ဆိုအဲ့ဒီမှာကျမသွားတာပဲကျမအဒီနေ့လားYeah, deep, right? Yeah, how does it? I don't know what I'm about, yeah. Jama, lame, a bad penny, yeah. Deep, but I'm about, Jama, I don't know, you, Jama, say my gown, Mona, Jama, Jama, Taroma, the girl, Jama, Taroma. Then, leave a call on it, or Taroma. Deep, a buzzer. I mean, my Jama, yeah, be my time, like I want to, and I want to say my gown today. Davy Melly, Davy Mel, pay out the mouth, eh, yeah, up here.ဖွင့်ပြရတဲ့အရာတခုရှိရဒီမှာ share ရုံကြည့်တယ်လို့ကျမ share ချင်ပါတယ်လို့ကျမစဉ်းစားတော့အဲစိတ်တော့မကောင်းဘူးဒါပေမဲ့ကျမလေစိတ်တော့မပူဘာဖြစ်လို့လဲသိလားကျမယူမဆိုင်ပန်ရှင်ကိုကျမသိတယ်ဆရာရဲ့ $20 အဲ့ဒီ gift လေးမရပင်မဲ့လို့လေကျမမတ်ဂျုံကိုသိတဲ့ခါမှာကျမအခုအချိန်မှာကျမသွားရင်လည်းပဲသွားခဲ့ရင်လည်းပဲမတ်ဂျုံကကျမကို $20 ဆက်မကသူကျမကို free account နဲ့ကျွေးမှာပါကျွေးမယ်လို့ကျမယုံကြည်သူကကိုတော့ကျမမရှိဘူးပြန်ပြောပေးပါနော်ကျမဒီလိုပြောတယ်လို့အခုတော့မရှိဘူးကျမကျမယုံကြည်တယ်ဘာဖြစ်လို့ဆိုပြီးခဲ့တစ်ခေါက်သွားစားတော့မှလည်း तू ကကျမနဲ့ကျမဆရာကို free ကျွေးတယ်ဆိုတော့အဲကျမသွားရင်လည်းပဲကျွေးမှာပဲကျမကပြောချင်တယ်ဆိုကျမကဆိုင်ရှင်ကိုတီးတဲ့အခါမှာဆိုင်ရှင်နဲ့ရင်းနှီးတဲ့အခါမှာ $20 ထက်မကကျမပို့ပြီးမှရပိုင်ခွင့်ကျမမှာရှိပါတယ်လို့အဲ့ဒီအရာကဖခင်ကျမကိုပြားတဲ့အရာဖြစ်ပါတယ်လို့ကျမတို့ရဲ့ကယ်တင်ပိုင်ရှင်ကျမတို့အတွက်ကြွလာတဲ့ကျမတို့အတွက်အသက်ပေးဖို့ကြွလာတဲ့အဲ့ဒီဖခင်ကိုအဲ့ဒီခရစ်တော်ကိုကိုရိုင်းကိုကြကျမတို့ရထားမယ်ဆိုရင်တော့တခြားအရာတွေကပါမွားလေးပါတည်တည်လေးပါလို့အဲ့ဒီပိုင်ရှင်ကိုပဲကျမတို့ရထားဖို့အတွက်အရေးကြီးပါတယ်လို့အဲ့ဒီပိုင်ရှင်နဲ့ပြအတူတူသွားလာဖို့ယဉ်နီကျွမ်းဝင်ဖို့သူနဲ့သူ့ရဲ့အလေးလာကိုတီးဖို့ပဲအင်မတမအရေးကြီးပါတယ်လို့အဲ့ဒါဆိုရင်တော့ကျမတို့ကသူပိုင်ဆိုင်တဲ့အရာအလို့ပိုင်ဆိုင်ပြီးသားဖြစ်ပါတယ်လို့ဆိုတော့ဒီရက်ပိုင်းအတွင်းမှာလေကျမယုံကြည်သူတော်တော်များများနဲ့ကျမဆက်သွယ်တဲ့အခါမှာကျမဒီအရာလေးကိုကျမအရင်ပဲပြင်းပြတဲ့ဆုတောင်းအရာလေးဖြစ်တယ်ကျမအရင်ပြင်းပြတဲ့ဆုတောင်းလေးကဘာလဲဆိုတော့ကျမတို့ယုံကြည်သူတွေအတွက်ဖျားထားထားတဲ့ဝိညာဉ်ရွေးရနဲ့သက်ဆိုင်တဲ့ကောင်းချီးမင်္ဂလာအလုံးကိုအပြည့်အဝကျမတို့ရရှိဖို့အတွက်ဖြစ်ပါတယ်လို့အဲ့ဒီအရာလေးကိုဒီမှာရှိတဲ့မိသားစုဝင်တွေလည်းကျမဆုတောင်းပေးပါတယ်ကျမတို့ဖျားထားထားတဲ့ဝိညာဉ်ရွေးရနဲ့သက်ဆိုင်တဲ့ကောင်းချီးမင်္ဂလာအလုံးကိုအပြည့်အဝတင်ပိုက်တဲ့သူတွေဖြစ်ပေါ်ရအတွက်ယေရှုနာမ၌ကျမကောင်းချီးပေးပါတယ်အားလုံးကိုဖျားတာပြေကောင်းချီးပေးပါစေ။စာကြောထတဲ့ဗဒိန်ညင်လူ။တာဝဲရာမဖောက်ပြန်တဲ့မပြည့်စည်တော့မဲ့ဗဒိန်ညင်လူ။ပြန်လေဝန်ခံရအောင်ကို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 တို့ရဲ့ကိုတော်ရဲ့โอ้รอเย็นอตวยรอเนซาจอกจอกจอก Yes yes ซาจอกจอกดับดิญิมูดาวเวอร์ราลาวเย็นเฮ Yes you know